ကျေးဇူးတော်ရှင်ဧကမဟာပဏိတ္တမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်15ရက်ဆယ်လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဝိညာဉ်ပေါ်၌သတ္တရဒိဋ္ဌိကိုဖြုတ်ရန်တာတိယဟန်ဝိထုအမှတ်1တရားတော်ဝိပဿနာဉာဏ်လာပြီးရင်ကိုယ်တိုင်လုပ်ကြည့်ပါဒကာဓမ္မကိုယ်တိုင်လုပ်ကြည့်ပါတဲ့ကိုယ်တိုင်လုပ်ကြည့်ကြပါကိုယ်တိုင်လုပ်ကြည့်တဲ့အခါကျတော့ကိုယ်ကိုယ်ထဲမှာကအနိစ္စလေးတွေကစိတ်ကလေးတွေကလည်းပေါ်လိုက်ပြောက်လိုက်စိတ်ကလေးတွေကပေါ်လိုက်ပြောက်လိုက်ပေါ်လိုက်ပြောက်လိုက်ပေါ်လိုက်ပြောက်လိုက်နေဒါလေးတွေညင်းနေတာဝိပဿနာဉာဏ်လို့တော့မှတ်လိုက်ပါစိတ်ကလေးတွေကြည့်လိုက်တဲ့အခါကျတဏ္ဍမစိတ်ကိုနှစ်နာမညံနဲ့ကြည့်လိုက်ပြီးဈမဖြင့်ပေါ်လိုက်ပြောက်လိုက်ပေါ်လိုက်ပြောက်လိုက်ဒါလေးတွေတွေ့ပါလေ။ဒီညံပါညံခေါ်ကြ။ဝိပဿနာညံဆိုတာကပေါ်လိုက်ပြောက်လိုက်ပေါ်လိုက်ပြောက်လိုက်ညင်တဲ့ညံဟာဝိပဿနာညံလို့မှတ်ထား။ဝိပဿနာညံပြီးရင်ခုနကပြောခဲ့တယ်။ဝိပဿနာညံပြီးရင်မဉ္ဉာဏ်လာမယ်ဝိပဿနာဉာဏ်လာပြီးရင်မဉ္ဉာဏ်လာမယ်ဆိုတော့ဩဒကာဓမ္မတွေဝိပဿနာဉာဏ်လာပြီးရင်မဉ္ဉာဏ်လာမယ်ဆိုတော့ကိုယ့်အလုပ်ကဝိပဿနာဉာဏ်လာဖို့အလုပ်ဟာကိုယ်ကြီးဆက်ရမယ်အလုပ်ပေါ့ဗျာမဉ္ဉာဏ်ကဝိပဿနာဉာဏ်ပြီးတယ်ဆိုလို့ရှိရင်ပေါ်လာတာပေါ်လာတော့ဟုတ်ဘုန်းကြီးဒကာဓမ္မတွေကအမဲဆိုတာတွေကလည်းဆိုလို့ရှိရင်ဖြင့်သူတောင်းယူရတာမဟုတ်ဘူးလေဝိပဿနာဉာဏ်ဆိုတဲ့ပေါ်လိုက်ပြောင်းလိုက်ဖြစ်တဲ့စိတ်ကလေးတွေမြင်တဲ့ဉာဏ်ဝိပဿနာဉာဏ်ဒီဉာဏ်ပြီးရင်ဖြတ်ဆိုနိဗ္ဗာန်မြင်တဲ့မဉာဏ်ပေါ်တာပဲမှန်ပါဗျာဒီဉာဏ်ပြီးရင်နိဗ္ဗာန်မြင်တဲ့မဉာဏ်ပေါ်တာပဲလို့ပဲမှတ်လိုက်စမ်းမှန်ပါဗျာအရုံးကြီးအရမရေစကားနှလုံးနဲ့ပြောနေပါရဲ့ရှင်းဥစွာပညာပေါ်ရဥပဒနာဉာဏ်ပေါ်မယ်ဥပဒနာဉာဏ်ပေါ်ပြီးသည်ချမ်းမဲ့၌ဓရမရေကတောင့်တရသလားဥပဒနာဉာဏ်ကပဲအနန္တရပြည့်စျောအခြားမရှိမူ၏ကျေးဇူးပြုအနန္တရပြည့်စျောအခြားမရှိမူ၏ကျေးဇူးပြုတယ်ဆိုတော့ဥပဒနာဉာဏ်လည်းချုပ်သွားရဲ့မဉဏ်ပေါ်လေဒါဖြင့်ဒကာဓမ္မတို့လောက်ကဘယ်လောက်ပါလဲတို့တို့ဘယ်တကားပြိတ်ဖို့အလုပ်ဥပိ္ပနာဘေးသေးဘေးရုပ်သိမ်းဖို့အလုပ်ဟာဘယ်လောက်တို့လက်ကင်ထားရမှာပါလိမ့်မလဲလို့ဥလာဘုရားကမေးမယ်ဥမာတင်တော့မေးမယ်ဘာမှအထူးထွေမကြံစီပါနဲ့ဝိပဿနာဉာဏ်ရရင်ပြီးတော့ရှင်းရှင်းပါဘုရား။ဘာရဖို့အရေးကြီးလဲ။ဝိပဿနာဉာဏ်ရမှဘုရား။အဲ့ဒါဝိပဿနာဉာဏ်ရမှမဉဏ်ကအလိုလိုပေါ်မယ်။မှန်ပါဘုရား။ဝိပဿနာဉာဏ်ရရင်မဉဏ်ကအလိုလိုပေါ်ပါဘုရား။မဉဏ်ကအလိုလိုပေါ်လာတော့မယ်။မှန်ပါဘုရား။ဆိုတော့ဟိုမဉဏ်ရတယ်ဆိုတာလေခင်ဗျားတို့ကတရားမှမင်းနဲ့မဉဏ်ရတယ်ဆိုတာနိဗ္ဗာန်ရောက်တာ။မှန်ပါဘုရား။မဉဏ်ရတယ်ဆိုတာနိဗ္ဗာန်ရောက်တာပါဘုရား။နိဗ္ဗာန်ရောက်တာပဲဆိုတာသိကြကြ။သိကြပါဘူး။ဒါဖြင့်တရားဓမ္မတွေအရေးကြီးထားရမယ်။ဉာဏ်ကဘယ်ဉာဏ်ပါလိမ့်မလဲ။ဝိပဿနာဉာဏ်ပဲလို့သိသိချာချာမှတ်ကြပါနော်။ဝိပဿနာဉာဏ်ရပြီလို့ရှင်မဉဏ်လာပါစေတော့နိဗ္ဗာန်လာပါစေတော့ကိုကဘယောကမဆက်ရဘူး။ဝိပဿနာဉာဏ်ကကျေစုပြုပြီးဒီကာလကျေစုပြုတယ်ဆိုကျုပ်ချုပ်တော်မယ်ခင်ဗျာမဉဏ်ပေါ်တော့သူကနေရာပေးသွားတယ်ဝယ်ကြည့်တဲ့အခါကျလို့ချင်းရှေ့လူကမကြည့်ကြလို့ချင်းဖြင့်ရှေ့လူကအိမ်ပြန်သွားတယ်ဆိုနောက်လူကဒါကလေးကျုံနေပြရစီပြောရသေးသလားတဲ့ကိုယ်သဘောတိုင်းဖြစ်မတော်ဘူးကိုယ်သဘောတိုင်းပါဗျာသူကနေရာပေးသွားတဲ့သဘောမရောက်ဘူးဒီမှာလဲဥမာရင်တို့ဥဒ္ဓမောင်တို့ဥပသေတို့မှတ်ကြရကနာရုလောက်ကဥပဒနာညာလောက်မဉ္ဉံပေါ်ဖို့အလုတ်ကဒီဥပဒနာဉာဏ်ရင့်ကျက်ရင်သူဟာသူပေါ်တာပဲမှန်ပါဗျာဆိုတော့
တို့လောက်ကိုတို့မှတ်ထားဖို့ပဲမက်လာပါစီနိဗ္ဗာန်မြင်ရပါစီလို့ဘယ်တော့မှဆူရမတောင်းနဲ့လုံနေရင်လည်းမမျော်လင့်နဲ့မျော်လင့်ရင်တဏှာပါတယ်မျော်လင့်ရင်တဏှာပါမျော်လင့်ရင်တဏှာပါတော့ဘယ်နည်းနဲ့မှဒီရှေ့ကဥပဒနာဉာဏ်ကမဆုံးဘူးတဏှာချားကိုသွားဝိပဿနာဉာဏ်နဲ့မဉ္ဉဏ်ချားမှာတဏှာချားကိုသွားလို့ရှိရင်ဖြင့်မဉ္ဉဏ်မပေါ်လို့နိဗ္ဗာန်မမြင်ရသဘောပါ။အဲဒါဘုန်းကြီးတို့လောက်ကဘယ်လောက်ပါလဲဝိပဿနာဉာဏ်လို့သူသာသူတို့ကပေါ်လာတယ်အင်းဒါလေးအပြင်အပြက်ကလေးပဲဒါလေးအပြင်အပြက်ကလေးပဲအဖြစ်သေးခြင်းနဲ့ထဲတာပေါ့ဘောဖြစ်ပြီးမှပြရတာကိုဒီလိုသာအာရုံဘုန်းကြီးတို့ဓမ္မတွေကလိုက်နေဖို့ပဲလိုက်နေတဲ့အခါကျတော့ရှင်ဖြင့်ဘာဖြစ်တာဘာဖြစ်လို့ဆိုတော့ဘုန်းကြီးလိုက်ခိုင်းပါလိမ့်မလို့မေးတော့ဘိုးဒီလိုလိုက်နေတာကဖြစ်ပြဲမဲ့ဖြစ်ပြဲမဲ့ဖြစ်ပြဲမဲ့ဆိုပြီးဥမာရင်တို့လိုက်ပါဘုရားထိုးတယ်ဒီတိုင်းမနော်မှန်ပါပါဖြစ်ပြမဲ့ဖြစ်ပြမဲ့ဆိုပြီးကလာဦးလာဘူးသူကကျိုးလိုက်နေမှန်ပါပါလိုက်နေတာဘာကျေးဇူးရှိသုံးခရမွေးဖို့မလိုဘူးလားလိုပါပါလိုက်နေတာကအဝိဇ္ဇာပါတယ်ဒိဋ္ဌိပြောက်တယ်တဏှာသေးတယ်လို့နေ့လည်ကပြောခဲ့မှန်ပါပါအဝိဇ္ဇာချုပ်တယ်တဏှာချုပ်တယ်ဒိဋ္ဌိချုပ်တယ်မှန်ပါပါဒါဘာဖြစ်လို့ချုပ်တာပါလဲဘုရားကလည်းမဲ့ညာကဒီဒိဋ္ဌိတွေကိုနှင်ထုတ်အဝိဇ္ဇာတွေပေါအောင်လုပ်အဲတဏှာတွေကိုလည်းပေါအောင်လုပ်ဒါကြောင့်ဥပဒနာအလုပ်ကတော့ဘယ်နှကြိမ်လုပ်ရမှာတုံးလို့ဘုန်းကြီးများကဒကာဓမ္မတွေကမမေးပါနဲ့နော်ခင်ဗျားတို့ကိလေသာထူကြတော့ပေါအောင်လုပ်ရတာကဥပဒနာညာလုံးကိလေသာဝန်ထဲမှာထူရဲတော့ပေါအောင်လုပ်ရတာဘယ်သူပါလိမ့်ဥပဒနာညာလုံးဒါပြန်ဥပဒနာညာတရားတက်ကြတဲ့အခုတရားကြိုးစားနေတယ်။ဟောဘုန်းကြီးတရားဓမ္မတွေဥမာရဏတို့တရားကြိုးတော့ကြိုးစားနေတယ်။ဒီလိုဥပဒနာညာအရှင်ဗျာဘုရားကြာကြာတော့မှာတော့ဗျာဒီလိုမလားသာယသမီးဒီဘဝရင်းနဲ့အဆက်ရှိနေတဲ့စင်ကြယ်တစ်ခုပေါ်ကျန်ပေါ်လာ။ခင်ဗျားတို့သာယသမီးဒီဘဝရင်းသာထားကြပါဘုပ္ပဒနာဉာဏ်ကခမည်းတော်တဏ္ဍာမှာတသံဃာလုံးကမိုက်တာကိုသူကနေပြီးဖြည့်ရှင်းချက်ထုတ်နေရတာအဲ့ဒီအမိုက်ကုံမှမဉဏ်ပေါ်မှာမှန်ပါဗျာဆိုတော့ဘယ်တော့ပြီးမှာတော့လို့ဘုန်းကြီးမေးဖို့မလိုပါဘူးမလိုပါဘူးဗျာလိုသေးလားလိုပါပါဗျာရှင်းပြီနော်ရှင်းပါဗျာဘုပ္ပဒနာဉာဏ်ဘလို့ကြာကြာရှုရမှာတော့ခရဆိုတော့အိုးတရားဓမ္မတွေတဏ္ဍာရှိတဲ့ကိလေသာကိုပါးရက်ပါမင်းဒီဉာဏ်ကအားထုတ်နေတယ်ဒိဋ္ဌိကိလေသာဝိဇ္ဇာကိလေသာဒနာကိလေသာတခါတည်းထူတဲ့ပုဂ္ဂိုလ်နည်းနည်းကြာတာမှန်ပါဗျာထူတဲ့ပုဂ္ဂိုလ်မှာနည်းနည်းကြာတယ်လို့မှတ်ထားကြပါမှန်ပါဗျာခဲနည်းနည်းကြာတော့တပည့်တို့ပဲတော့ပြီးမှတော့လို့မေးရတာကဆင်းရပေါ်မေးဖို့လားတဲ့ကိုယ်ကိလေသာထူမှုကိုကိုညာနဲ့ဆဲကြောနေရတာလားကိုယ်ကိလေသာကိုညာနဲ့ဆဲကြောနေရတာပေါ်လာဒီလိုပေါ်ရသေးဘူးလားပေါ်ပြီတဲ့ဒါဥပဒနာညာဘလို့အတ္တဝမှာတော့မဲတဲ့ခါကြလို့ချင်းအဖြေထွက်သွားတယ်ဆက်ပါပါဘုရားဒကာဓမ္မတို့ဖြေထွက်ပါလားဆက်ပါပါဘယ်လိုထွက်ပါလဲဘုရားကအဲသူချင်းနည်းနည်းကြာလိမ့်မယ်ဒကာဓမ္မတို့ဆက်ပါပါဘုသေးရင်ဘုသေးရင်မြန်လိမ့်မယ်ဆက်ပါပါဆိုတော့ပါရမီတွေပါတွေပါမှချမနေပါနဲ့လို့ဘုန်းကြီးတို့ကသတိပေးလိုက်ဆက်ပါပါပါရမီပါရဘုန်းကြီးတရားဓမ္မတွေဘာမှချမင်းနဲ့နော်ပါရမီမရှိလို့ญาธรรมရဲ့ပါရမီရှိလို့မညံပေါ်ခဲ့ธรรมရဲ့ဒါတွေစင်ကြယ်မလဲပါနဲ့အချင်းလုံးဒီဒီဘက်ကအချင်းကိုလည်းမဆုစိတ်လိုက်ပါနဲ့ပါပါရှင်းနပ်ရှင်းနပ်ပါဂျာကနည်းနည်းကြာပြီငါအားထုတ်နေတာဘယ်နဲ့ကြောင်ပါလဲဘယ်နဲ့ကြောင်မှမဟုတ်ဘူးကိုတုကြီးလို့ကိုရှင်းနေရတာပါပါဘယ်လို့ဆိုကြကိုတုကြီးလို့ကိုရှင်းနေအဲ့တော့ငါပါရမီမရှိလို့လားဘာမဖို့လားဆိုတာကိုဘုန်းကြီးတို့ဓမ္မတွေကအဖြေတွေပါလေရှာပြီးမနေဘဲနဲ့ဩဝိပဿနာညာအဆုံးမှာမညာလာမှာပဲလို့ဘုရားကလည်းဟောထားတယ်ဆရာဘုန်းကြီးကလည်းဖြတ်ပြန်ပြီးသတိပေးထားပါဘုရားသူဘယ်နဲ့ကြောင့်မလာပါလိမ့်မလို့ဘ
သူမကုန်သေးလို့ပါတယ်တော့မပါသေးလို့မလာသေးတာလို့မာရင်လို့သတ်မုံလို့မှတ်ရမှန်ပါဗျာမညာလာဖို့အတော်ကောင်းပြီကြိုးစားနေတာလေကြိုးစားတာပဲပါများဖြစ်နေတော့ပါငီကြောင့်ပါလားယောဂဝံတည်းထူလို့ပဲလားလုံနေတာလည်းမှန်သားပဲပါများဖြစ်နေပါလိမ့်မလို့လို့တန်ရမလာနဲ့တကားကြွေရမှန်ပါဗျာရှင်းမလားရှင်းပါဗျာဘုရားကိုယ်သာဆုံးဖြတ်ချက်ချမှန်ပါဗျာဘယ်လိုဆုံးဖြတ်ချက်ချမှန်ပါဗျာကိစ္စပါကမဉ္ဉဏ်လာလောက်အောင်မပါသေးလို့မလာသေးတာမှန်ပါဗျာရှင်းမလားမဉ္ဉဏ်လာလောက်အောင်မပါသေးဘူးဗျာဒီကြလုံးဟာသေချာမှတ်စမ်းပါမှန်ပါဗျာဒီကြလုံးဟာကတဲ့ဒီထဲမှာဘုန်းကြီးတို့ကဒါကိုဆုံးမကြံသင်ပေးကြလားဥပဒေတို့ဥသမုံတို့မထားလို့ရှင်းအဲ့ဒါကကိုဒီဘုရားရလိုက်တဲ့ပုဂ္ဂိုလ်မဟုတ်လို့ထင်ပါရဲ့အမဒီစင်ကြီးကလာရင်လာပလိုက်ကိုကိုကပဲပါရမီကသိသိလို့ထင်ပါရဲ့ဒီလိုမယူကြပါနဲ့တဲ့ဖြစ်ပြမြင်ပါရမီပြည့်စုံပြီသားသူကြည့်ရင်နည်းနည်းကြာသူသေးရင်မြန်မြန်ပေါ်မယ်ဒါကသုံးတဲ့ချက်ရှားပါရှင်းနိုင်ကြပါရှင်းတတ်ကြံပါတဲ့ကဟာသံယုတ်တရားမှာလဲဥမာရင်ဒီတိုင်းကဝိပဿနာဆိုတာဘာလဲဝိပဿနာသမာဓိဆိုတာဘာလို့မေးတဲ့အခါကျလို့ချင်းဝိပဿနာသမာဓိအနိစ္စာရိဝတိနာခန္ဓာရိသူဝိတော်ရိတေသူဝိပဿနာဉာဏ်ကွာအနိစ္စဆိုတာသူမြင်ကြည့်နေရတယ်ဖြစ်ပြမြင်ကြည့်နေရအနိစ္စဆိုတာဖြစ်ပြန်နော်အဲ့ဒါသူကဓာရီသုတ်တင်နေရတာပဲတဲ့ဓာရီဖြစ်ပြန်မြင်အောင်လုပ်နေရတာပဲတဲ့ဖြစ်ပြန်မြင်အောင်လုပ်ပြီးဒီကလာနေတော့မှဥပဒနာရင်ဥပဒနာညာနာအနိစ္စရိဥဒိနာခန္ဓာရိသူဝိသောရိတေသူခန္ဓာရိသူခန္ဓာအစရှိသည်တို့ဟိုဝိသောရိတေသူသုတ်တင်ပြီးပြီရှိတော့သူကဒီကလာခန္ဓာအနိစ္စတွေကိုရှင်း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 နေအောင်သုတ်တင်ရဥပဒနာညာကခန္ဓာကိုအနိစ္စရှင်းအောင်ပုတ်တင်တယ်သဘောကျလားဥပဒနာညာကဘာလုပ်နေပါလဲခန္ဓာကိုအနိစ္စအစရှိတယ်လို့ရှင်းတဲ့ရှင်းအောင်ရှင်းတဲ့ရှင်းအောင်အစ်စ်ပါလားဆိုတာကိုသုံးပြချက်ချနိုင်လောက်အောင်ဒီပဲရှင်းနေရပါတယ်ပြီးတော့မှသစ္စာနောက်ကာလမှာဘူမိလတ္တဉာဏ်တရားကိုရယူဩဒီကြမှာအနိစ္စစစ်ဖြစ်ပြီဆိုတဲ့ဉာဏ်ကသိကြတော့ပြီအနိစ္စစစ်ဖြစ်ပြီလို့သိရှိပါများတော့အနိစ္စအစ်စ်ဖက်တာဘာမှမရောတော့ဘူးဆိုပြီးဒီကလာဒကာကျင်ကိလေသာပါလို့သိချာခြင်းလားမှန်ပါဗျာကိလေသာပါတာနဲ့သိချာခြင်းလားပါပြီအဲ့ဒီကတော့သိချာခြင်းလားတော့မှဘုမိလတ္တံဘုံအဖြစ်ရတိုက်ဉာဏ်တရားကိုရတော့ဝတ္တံဖြစ်ပြည့်ဆိုတဲ့ခန္ဓာစကြီးခန္ဓာရင်းဖြစ်ပြည့်နဲ့ပြနေကြီးပြနေတဲ့သဘောကြီးရတယ်မှန်ပါဗျာပရိစ္ဆာဇာမာနာစွန့်ပလိုက်တယ်မှန်ပါဗျာဥပဒနာဉာဏ်ကဒီဖြစ်ပြည့်ကြီးကိုမမြင်တော့ဘူးမှန်ပါဗျာဒါကဓမ္မတွေဥပဒနာဉာဏ်ကဖြစ်ပြည့်ကြီးမှန်ပါဗျာဩဒီကအနိစ္စလည်းသူရှင်းရှင်းနဲ့မြင်ပြီးတခါတည်းဥပဒနာဉာဏ်ကဥမာတယ်ဖြစ်တဲ့ကိုစွန့်ပလိုက်မြင်ကိုမမြင်တော့ဘူးဒါကမှတော့ဥပဒနာညာအဆုံးဆိုတာလည်းပေါ်လာပါတယ်ဖြစ်တဲ့မြင်နေတော့ဥပဒနာညာဖြစ်တဲ့ဒီမမြင်တော့ဘူးတဲ့ဥပဒနာညာကစွန့်ပလိုက်တယ်ဥပဒနာညာကစွန့်ပလိုက်တော့ခန္ဓာထမအနိစ္စဖြစ်တဲ့ဒီမမြင်တော့ဘူးဘူမိလတ္တဝတ္တံပရိစ္ဆာဇာမာနာပရိစ္ဆာဇာမာနာသူကဖြစ်တဲ့လေစွန့်မမြင်တဲ့အခြေအနေရောက်နေရှိတော့မဂ္ဂသမာဓိရှိနိဗ္ဗာန်မြင်တဲ့မဉ္ဉံဒီဥပ္ပစ္စိဖြစ်ပေါ်လာ၏။အော်ဥပဒနာဉာဏ်ကဖြစ်တဲ့လေမြင်ပြီးသူမမြင်တဲ့အဆုံးမှမဉ္ဉံကဖြတ်ခနဲ့ပေါ်လာတယ်။ဒီပြောတဲ့အရေးလေးဟာဒကာဓမ္မတို့သမဉ္ဉာရေးလို့မမှတ်လိုက်ပါနဲ့ဒကာကျွဲ။ခင်ဗျားတို့အလုံးလုံးနေတာကိုဆုံးဖြတ်ချက်ချပင်း
မရင်ဒီရေးသေးသားသေးမသေးပါဘူးတဲ့ဓမ္မတွေအမတန်နဲ့ကိုယ်ပဲခင်ဗျားတို့လိုက်လိုက်လဲလဲနဲ့ဟောဒီမြင်ပြီဒီမြင်လာလိမ့်မယ်လို့သိသိချာချာဟောနေဖြစ်ဖြစ်တည်မြင်နေတဲ့ဥပဒနာညာလာလိမ့်မယ်နော်အဲ့ဒီဥပဒနာညာဘယ်တော့ကြာမတော့လို့မေးတော့ဒကာသစ်ကခဏဖြေလိုက်ကိလေသာဒုကြည့်ရင်တော့ကြာလိမ့်ဗျာငကောပါလေတဲ့ကိလေသာဒုသေးရင်တော့အင်းဖြစ်ဖြစ်စေသူစွန့်နာမြန်ပါလိမ့်မယ်ကိလေသာဒုရှိနေရင်ဖြစ်ဖြစ်ပဲမြင်နေမယ်အနိစ္စတွေပဲမြင်နေမယ်ခန္ဓာကိုယ်ဆိုင်ကြရင်ပါတယ်ပဲမြင်လို့ဒီလိုမြင်နေတဲ့ရှိရင်ဖြင့်နောက်ကမဉဏ်ကမပေါ်နိုင်ဘူးနောက်ကနိဗ္ဗာန်မြင်တဲ့မဉဏ်ကဟာတကယ်ဆိုလို့မှရင်တော့ဘယ်လိုမှမပေါ်ပါလိမ့်မယ်ပြီးတော့ဖြစ်ဖြစ်စေမြင်ရတာနဲ့မပေါ်ပါလိမ့်မယ်ပေါ်ပြီကိလေသာဒုက္ခမဉ္ဇဉ်ပေါ်ခွင့်မပေးသေးဘူးရှင်းကြပါလားကိလေသာဒုက္ခမပေးသေးမြခါလာပါလုံးတကယ်ကြုံမှတဲ့လို့ဘတ်တွေကမှတ်လိုက်ကြဘာဖြစ်ပြနေလဲနေရောက်ပါရှင်းရှင်းပါဖြစ်ပြနေနေပြီးဒီကလာနေရောက်မှာပဲနောက်ဆိုကိလေသာတို့ပါသွားတဲ့အခါကျတော့ဥပဒနာဉာဏ်ကဖြစ်ပြစွန့်ပါလေ။ဖြစ်ပြစွန့်ပါလေမမြင်တော့ဘူး။မမြင်တော့သူကအနန္တရပစ္စည်းဆိုတဲ့သူပဲဥပဒနာဉာဏ်ကချုပ်သွားတယ်။ချုပ်သွားပြီဒီနေရာမဉဏ်ပေါ်လာ။ဘုန်းထဲမှာဥပဒနာဉာဏ်ချုပ်ပြီးဥမာရင်ပါပေါ်လာ။အဲ့ဒီနိဗ္ဗာန်မြင်တဲ့မဉဏ်ပေါ်လာ။ချုပ်ဆုံးရမြင်တဲ့မဉဏ်ပေါ်လာ။ရှင်းမလား။ဘူးပေါ်လာ။ချုပ်ဆုံးရမြင်နဲ့မဉဏ်ပေါ်လာတာဘယ်နှကြောင့်သူပေါ်ပါလိမ့်မလို့ဆိုတော့ဥပဒနာဉာဏ်ကကိလေသာတွေအကုန်ရှင်းပေးလို့မဉဏ်ကသူပေါ်ခွင့်ရပြီဆိုပြီးပေါ်လိုက်တော့သောတာပန်တည်ရမှာဒါဖြင့်သောတာပန်တည်ဖို့ဟာဒီသံယောဂတ္ထာလူမှာဘုရားတော်မူတဲ့သင်ပြောရလို့ရှင်တရားတော်မှာနှဉဏ်နဲ့ကိစ္စပြီးတယ်ဥပဒနာဉာဏ်ပြီးမဉဏ်လာတယ်ပါရတော့ဥပဒနာဉာဏ်ပြီးမဉဏ်လာတော့ဒါပဲဥမာရင်သိကြပါလားအဲ့ဒီတော့ဘုန်းကြီးတို့တရားဓမ္မတွေကခန္ဓာကိုယ်ထဲမှာကြည့်လိုက်တော့မရှိတာလေးတွေတွေ့နေလို့ရှင်းချင်းဥပဒနာဉာဏ်ငါရပြီဒါဆုံးဖြတ်ချက်မှန်ပါဗျာခန္ဓာနဲ့ပေါ်တဲ့စိတ်ကလေးတွေကြည့်လိုက်ကြည့်လိုက်တဲ့အခါကျတော့ရှိသေးရဲ့မရှိပါဘူးမရှိတာသေးတဲ့ဉာဏ်ပါဉာဏ်ပါဥပဒနာဩဒါမပူနဲ့လားဥပဒနာဉာဏ်ရတယ်။ဓမ္မတို့ဘာရ။ဟုတ်ဖေရကဥပဒနာဉာဏ်ပြီးဘာဉာဏ်လာရ။ဟုတ်ဥမာရင်သိကြရင်ဥပဒနာဉာဏ်ပြီးရင်ကကြွနေရကြ။ဒါဖြင့်ဒီလိုဖြစ်ပြမြင်နေတဲ့ဉာဏ်ဟာဘာဉာဏ်ခေါ်ကြ။သူဟာတာရှင်မြင်နေတာဘယ်နဲ့ကြောင့်ပါလိမ့်မလို့ဆိုတော့ရှေ့ကကိလေသာတုရှင်းနေရလို့ဘယ်လိုမှတ်ကြ။ကိလေသာတို့ကိုရှင်းနေရတာနဲ့ဒီပြန်တစ်ခါမြင်ညာကကိလေသာတစ်ခါရှင်းတာ။တစ်ခါမြင်ကိလေသာတစ်ခါရှင်းမြင်တာပဲ။နောက်တစ်ခါမြင်မြင်ဩဥပဒနာညာကသူကမြင်လဲမြင်တယ်။စိတ်တည်းနေလဲမြင်တယ်။ညာကိုလည်းဒီညာကကိလေသာကိုလည်းပါးစရပေါင်းရှင်းရှင်းပေးနေတယ်ဆိုတော့ဟုတ်ကိုရေးလုံနေတာဥပဒနာညံပါလားရှင်းမလားကိုရေးရွှဲဆောင်နေတာဥပဒနာညံပါလားဒါပြန်ဥပဒနာညံဒီဒကာဓမ္မတို့ညံလေးကိုဒီနေရာမှာရမ်းနေကြည့်လိုက်မရှိပါဘူးဖြစ်ပြီးပြတ်သွားတပည့်ကြဒီနေရာမှာဝမ်းပါတဲ့စိတ်ကလေးပေါ်လာတယ်ပြန်ကြည့်မရှိပါဘူးမရှိတာကြီးမြင်နေတဲ့ညံဘာညံခေါ်ဥပဒနာဉာဏ်ပြီးရင်ပညာလာမှာလေ။ဒါဖြင့်ကျတို့အာလျှော့ကြမရှိပါဘူး။မရှိပါဘူး။ဒါမှအာလျှော့ကြရှိ။မရှိပါဘူး။ကိုရှိဦးစွာအရေးကြီးဆုံးကဥပဒနာဉာဏ်ရဖို့ပဲအရေးကြီး။မရှိပါဘူး။ဥပဒနာဉာဏ်ရပြီတဲ့ပုဂ္ဂိုလ်ကဖြင့်ဥမာတဲ့နောက်ကပါလိုက်လာ။မရှိပါဘူး။အချားရှိသေးရဲ့။မရှိပါဘူး။တရားဓမ္မတော့အချားမရှိဘူး။မရှိပါဘူး။ကြမ်းမရှိပုံလေးကိုဘုန်းကြီးနန္ဒရပစ္စည်းကိုသဘောကျသွားအောင်ပြောလိုက်ပါမယ်။အ
တရားဓမ္မတော့လူပြင်းမှာသေတဲ့စိတ်ကလေးလေးပေါ်ရောမညာဘုံညာမရသေးတဲ့ပုဂ္ဂိုလ်မှာနတ်ပြင်းမှာပရိသေစိတ်ကွာပေါ်မှန်ပါဗျာဘ ᱹ လူချားသေးမှန်ပါဗျာသုတိစိတ်လေလူပြင်းကသုတိစိတ်ကလေးလေးချုပ်ရောနတ်ပြင်းမှာပရိသေစိတ်ကွာပေါ်မှန်ပါအရေးမှာပရိသေစိတ်ကွာပေါ်တယ်ဘယ်ဘဝတည်းကဥသမုံတို့ကဘာချားသေးမှန်ပါဗျာဒီကတော့ဆိုလို့ရှိရင်ဟိုမှာဖြစ်တာပဲမှန်ပါဗျာထောက်ဆိုရင်နားထဲမှာကြားတယ်။ဘာကြား။ဒီကပြိသေစိတ်ချုပ်ပြီးတယ်ဆိုရင်ဘုမပြိသေရပေါ်တော့သုတိစိတ်ချုပ်ပြီးပြိသေပေါ်တော့အချားရှိတယ်။မရှိပါဘူး။အဲ့ဒါအနန္တရပြည့်ရှော။ဒါလည်းဝိပဿနာဉာဏ်လည်းတရားဓမ္မတွေကြည့်လို့ကိလေသာပါတဲ့အဆုံးကြတော့ချက်စုဝိပဿနာဉာဏ်ချုပ်သွား။ဒီနေရာဘ ᱹ လူစားထိုးလား။မဉဏ်စားထိုးလားတော့ဖြစ်ပြမမြင်တော့ဖြစ်ပြတည်းမရှိတဲ့နိဗ္ဗာန်ပဲမြင်တယ်ခဲ့တာဖြင့်တရားဓမ္မသူဝိပဿနာဉာဏ်မရဘဲနဲ့မဉဏ်ရပါမယ်ဒါကြွယ်ရှင်းရောရှင်းပါဘူးခဲမှန်လို့ရှင်းရှင်းပါဘူးဒါဖြင့်ခမရတို့ရေးပါရေးပါလိမ့်မလို့လို့တရားဓမ္မတွေမေးလို့ရှင်းဝိပဿနာဉာဏ်ရဖို့အရေးဟာကိုရေးမဉ္ဇဏ်ဒီခမားတို့ဝိပဿနာဉာဏ်ရင်းနိုင်မှာပါဗျာမဉ္ဇဏ်ဒီဝိပဿနာဉာဏ်ရင်းမှာပါဗျာဒါခင်ဗျားတို့ဆူတောင်းလို့ရတာလားရင်းလို့ပေါ်လာတာရင်းလို့ပါဗျာအဲကြောင့်မဉ္ဇဏ်ဆိုတဲ့သဘောဒီဒကာဓမ္မတို့ရှင်းရှင်းလင်းလင်းမှတ်လိုက်ပါဆူတောင်းကြောင့်မရတာဟုတ်ဘူးဝိပဿနာဉာဏ်ကကိလေသာတွေရှင်းပေးလို့ပေါ်ခွင့်ရပါဗျာဝိပဿနာဉာဏ်ကကိလေသာတွေရှင်းပေးလို့ပေါ်ပါဗျာ။ဒါဖြင့်ဥပဒနာဉာဏ်ပြီးပဲဉာဏ်လာသလို။ဒါဖြင့်တရားကဓမ္မတွေဒီနေ့ဟောတဲ့တရားမှာသာတိမောကေတရားဓမ္မတွေဒီနေ့အလုတ်စင်လေးတစ်ခုပြတာပဲ။ဒါကြွယ်ပါဗျာ။အလုတ်စင်ပြ။အလုတ်စင်ပြပါတော့ဟောတဲ့ဒီဉာဏ်လေးဥပဒနာဉာဏ်နဲ့သိသွားမှလည်းဘုန်းကြီးဆွေးဥပဒနာဉာဏ်နဲ့သိသွားတော့တဘောပရိသေနေရမယ်ရှင်းရှင်းဥပဒနာဉာဏ်နဲ့သိသွားရင်အဲ့ဒီနေတဲ့ဘဝကြမှာမဉဏ်ရမယ်ဆိုတော့တဘောပရိသေနေရတဲ့အဖြစ်ကိုဘုရားကသဘောမကျဘူးတဘောပရိသေနေရတဲ့အဖြစ်ကိုဘုရားကသဘောမကျဘူးတဲ့သဘောပရိသေနေရတယ်ဆိုတော့ပရိသေဆိုတာဇာတိกว่าဇာတိဆိုတာဒုက္ခသစ္စာกว่าဆိုတော့ဘုရားကြိုက်နိုင်မှာမဖြစ်ပါဘူးခင်ဗျားတို့ဘုရားမကြိုက်နိုင်တဲ့ဥစ္စာခင်ဗျားတို့ကစုံကြီးဆံကြီးများချက်မနေသမှန်နဲ့ရိပ်မိဗလားမရှိပါဘူးခင်ဗျားတို့ဒီလောကကတည်းများတယ်မရှိပါဘူးတဏှာလောကတဏှာကတကယ်တည်းမိဘမဆုံးမုံမဆုံးများခင်ဗျားတို့နိဗ္ဗာန်သွားမှာဆိုရတဲ့သုမီဆန်ကြီးတောင်းခဲ့တောင်းခဲ့သုမီဆန်ကြီးတောင်းခဲ့လူပြင်းတဲ့ပြည်ချိန်ခံများစွာခံစား၍တောင်းခဲ့တောင်းခဲ့ဘုရားတောင်းခဲ့ခင်ဗျားတို့ကလည်းနိဗ္ဗာန်ပိတ်တဲ့လူကိုရှင်းနေခမ်းမရဲ့ကြုံကိုထောင်ချမဲ့လူရှင်းနေခမ်းဥမာလည်းဘုရားငမ်းမရဲ့ကြုံကိုထောင်ချမဲ့လူကိုငါးတဲ့ရှင်းကကိုထိုးချလာကိုကဲတယ်မလားလို့တောင်းကြောင်ပေးပြီးငားပြီးတော့မှဒဂရမတို့ကိုထောင်ချတာပန်းမရထောင်မချ။အဲ့ဒါဒဂရမတွေကမရိပ်မိလိုက်ဘူး။မရိပ်မိပါဘူး။ဘုရားရှိမှထောင်ချပေးတော်မူပါသွားတောင်း။ဘယ်လိုတောင်းမလဲ။ဘုရားရှိမှထောင်ချပေးတော်မူပါ။ဘုမအကြောက်ရဲ့လို့ခင်ဗျားတို့လည်းချက်မှာပါပဲ။သဘောပါလား။ဘုရားတဲ့တော့ဘုရားဘာတွေပါတယ်လို့ရင်တော့ကိုထောင်တော့ရှင်းနေချတာမခံနဲ့။ရှင်းနေကြတော့ဖြင့်ကိုရှိနေကကိုကဲတင်မလာအောင်ပဲစုံကြီးဆန်ကြီးပဲပို့တာဟုတ်ပါဘူးစုံကြီးဆန်ကြီးဆိုတဲ့ကဘဝဘောင်ပြိတ္တိဘောင်ဘလောက်ပါမရေတွက်နိုင်အောင်ဇာတိဒုက္ခဇရာဒုက္ခမြာတိဒုက္ခမရဏဒုက္ခတွေနဲ့တွေ့ရပါလို့ဤလို့ဆိုတော့ဒါကသစ္စာသံဖြစ်နေလို့ဆိုတာခင်ဗျားတို့မတောင်းရဲဘူးတောင်းပါဘူးသုံးကြီးဆန်ကြီးလူနဲ့ချမ်းသာဖြစ်ရပါလို့ဤဆိုတော့နှုတ်ကကြောင်းပြီးတောင်းလိုက်တာနဲ့တခါတည်းသစ္စာကွယ်ပြီးဒီကရပုဂ္ဂိုလ်အခြေပေါ်လာပြီးတောင်းချိုက်ပါပါသစ္စာကတော့ကွယ်ပါပါပုဂ္ဂိုလ်အခြေကတော့ကွယ်ပါပါအဲဒါကြောင့်ဒ
တဏှာကပုပ်ပေါ်တာမြင်တာသစ္စာကိုမမြင်ဘူးဟုတ်လားတဏှာကဘာလဲဒါပဲခင်ဗျားတို့ဆုံးတောင်းခိုင်းတာဒီဒကာဓမ္မတို့ဘုရားတောင်းခိုင်းတာတဏှာကငကူကလာတာလားကိုဖယားရှိကြမှာငါကကောင်းဆောင်လုပ်မယ်လို့လာတာလားအဲတရားခွင်ကြမှာသူကဝန်းလာတာရှင်းပြီလားဒီခင်ကြောင်းမှာဝင်လာပြီခါလာသုံးကြီးဆန်းကြီးတောင်းချလိုက်တာတဏှာနေစီခမည်းတော်တောင်းချလိုက်ရုပ်စားဘယ်နဲ့ကသစ္စာတွေအကုန်ဖုံးဟုတ်ပါဘူးဒုက္ခရောက်လို့ပြီအကုန်ဖော်ချိုက်အဲ့ဒီတင်တခါရမတွေကပြုံးပြီးတခါတောင်းတော့ကုညံတော့ကုံမေးကြီးกว่าဒီစုဆောင်ကြီးကြိုက်တယ်ကုညံတော့ကုံမေးကြီးกว่าထောင်မျိုးစုံကြကြိုက်တယ်ဒီရောက်ပါတဲ့ဒိဗ္ဗကမရောက်ဘူးလားကုံညာတော့ကုံပေးထောင်မျိုးစုံကြိုက်ဘာရုပ်တကကျရှင်းမှဖြစ်ရတယ်ငွေကုန်ခံထောင်ချတာခမည်းတော်ပဲသို့ရဘူးလားသို့ရပါဘူးငွေလည်းကုံရပါတယ်သူကတန်းတော့ပေးတာငွေကုံရင်ထောင်လို့ရမယ်ဘုရားဘုရားဘယ်နဲ့ဖြစ်ငွေကုံပေးတဲ့ကလားထောင်မျိုးစုံကြိုက်ငွေကုံပေးတဲ့ကလားခဲ့တာဘယ်လိုရှင်းနေလိုက်နာမည်ဒီကွဲမှာဖြင့်ပြုရှင်းနေပဲရှင်းနေငားမိပါလိမ့်မတော်ဆိုတာကဲခါသူဝဲကြီးတယ်။ဘာဘူး။ဘာဘူးကောဗျာခင်ဗျားတို့။ရှင်းမလား။ရှင်းပါဗျာ။ဒါဖြင့်နောက်ဒီလုံးမလုပ်ပါနဲ့။ငွေကုံရင်ထောင်လုပ်ပါ။မှန်ပါဗျာ။ငွေကုံရင်ထောင်လုပ်ပါဗျာ။အခုဒီပြည်တော်သင်္ကိုသောကုံပါလေဗျာ။သင်္ကိုသောကုံတော့ကြောင့်နောင်ကိုဖြင့်ဇာတိဒုက္ခ၊ဇရာဒုက္ခ၊ဗျာတိဒုက္ခ၊မရဏဒုက္ခတွေယွန်းလုံးမုံလုံးကြောက်လွန်းလို့ဒါတွေမှလွတ်ရကိုတပည့်တော်ပို့ဆောင်ပါဆိုတော့ဒါတွေမြင်တဲ့ညာနဲ့ဆူတောင်းလိုက်တော့သစ္စာမြင်တဲ့ညာနဲ့ဆူတောင်းလိုက်တဲ့အခါကျတော့ဒကာဓမ္မကထောင်လို့ငွေကုန်ခြင်းကြောင့်ထောင်တော့ပေါ့ရှင်းမလားရှင်းပါဘူးကဲဒါကတော့ဆုံးပါတဲ့စကားလို့ခွင့်ရဒကာဓမ္မတွေကမှတ်ပါဘယ်လိုမှတ်ကြအများကြီးလွဲနေလို့ပြင်တယ်လို့မှတ်လိုက်ပါကဲဒါဖြင့်ဒကာဓမ္မတို့မဉ္ဉံသည်ခொနဲ့ကတောင်းထားတဲ့သုတိဖူသေးကိုလဲတဏှာရှိနေလိုက်ထားတာကိုလဲဖြစ်ပြင်းမြင်နိုင်ပါ့သဘောကျခင်ဗျားခန္ဓာနဲ့စိတ်ရှိတဲ့ပုဂ္ဂိုလ်စိတ်ကလေးတွေမရှိဘူးမရှိဘူးသိနေတဲ့အချိန်ခင်ဗျားတို့တဏှာနဲ့တောင်းထားတဲ့သုတိလဲအကုန်ပဲချိုက်သဘောကျဩငါကမှားပဲနဲ့ပြင်ပေးမဲ့လူပါသေးတယ်မကောင်းတဲ့ရှင်ရင်ခမ်းပြီလို့ကိုထောင်တဲ့ကြမယ်ထောင်မတဲ့ကြမယ်ခက်တဲ့သေးကြသေးသားအဲ့ဒါကိုဆရာတော်တစ်ပါးကောင်းနဲ့တွေ့ပြီဒီလိုပြင်လိုက်ရင်ကွာဒါပြတ်ပါသေးတယ်ဆိုရင်ဝိပဿနာအထုတ်လိုက်ရင် तू ကပါဆုရပါကုန်ပြတ်ပါပါပြီပါတော့ဆုရပါကုန်ပြတ်ပါရှင်းပြတ်ပါဆုရပါကုန်ပြတ်သွားတယ်ဆိုတော့ကြည့်ရမှာပဲတဲ့ဥပဒနာလို့တော့တဏှာပါတယ်တောင်းတာကဘာနဲ့တောင်းတာတဏှာပါဘုရားကဲမဲ့လူရှိသေးတယ်ဘောလာပြီဘုရားဘယ်နဲ့ဘောလာရကဲမဲ့လူရှိသေးတယ်ဆိုတာဒကာဓမ္မတို့ညင်းဖို့လိုသေးလားဘုရားဩခင်ဗျားတို့ကမျက်စိကံတဆေးမကြောက်ကြွားထားတဲ့ဥစ္စာကိုကဲမဲ့လူတွေတယောက်ဘောလာတဲ့ဥစ္စာကိုခင်ဗျားတို့ကတဲ့လေးလေးစားစားနဲ့ကိုယ်ကိုကဲတင်တဲ့အလုပ်ကိုပဲရင်နဲ့နေတယ်လို့ကကိုယ်ကိုကဲတင်တဲ့ဥစ္စာအာလျှော်ကူမြုပ်မှာပေါ့ဗျာရင်းနေပါလားရင်းနဲ့နေတဲ့ပုဂ္ဂိုလ်ကကိုယ်ရည်တဲ့နဲ့သံရရည်တဲ့နဲ့နေတယ်ဟေးမတန်အာလျှော်ကူကမှာပဲဆိုတော့ဘယ်နဲ့လဲပြေချင်လို့လားမှတ်ပါရင်းနေပါလားဒါဖြင့်ဒီလိုကကိုယ်ကရင်းနေပြီးသားဆိုတော့သံရရည်ထဲမှာကိုယ်ကိုယ်ရင်ကူနိဗ္ဗာန်ကုန်းပေါ်မတက်နိုင်သေးပါဘူးဒါအာလျှော်ကူမယ်ဆိုရင်ရင်းမိကလားအမလေးကြောက်ကြကောင်းတာခင်ဗျားတို့ဒီပြည့်နေရာသာပါတော့ဒီနေရာမှာမပါဘူးဒီနေရာကြလို့ရှင်ဖြည်းဖြည်းတစတစအဲ့တော့ကူတော့မှပုံမှန်တဲလာဖြည်းဖြည်းတစတစလေးပါမှာခွင့်ရလဲမသေးသေးဘူးတို့လည်းမသေးသေးဘူးဒီလိုပြည့်နေတာဗျဒီလိုပြည့်နေတာခင်ဗျားတို့ဒီကားရှင်အဲ့တော့ကူတဲ့အိမ်ကရောက်မရောက်ဘယ်ထဲအဲ့တော့လာတော့ว้าပါလိမ့်မယ်ရိပ်မိဗလားမြုပ်ပါလိမ့်မယ်ခင်ဗျားတို့သိချင်းလို့သိပါလိမ့်မယ်ဆိုရင်ဒါကရွယ်လွယ်သလားအဲ့ဒါကြောင့်ဘုန်းကြီးများက
တိုက်တွန်းတာလားကိုယ့်ဖြစ်ဆိုးကိုပေါ်ပြတယ်ကိုယ့်ဖြစ်ဆိုးကိုပေါ်ပြတယ်ရှင်းပြီကိုယ့်ဖြစ်ဆိုးကဖြင့်တကယ်ရင်နဲ့နေတဲ့ပုဂ္ဂိုလ်ကခက်လျှော့လျှော့ကူးကျင်တယ်ဆိုတော့တကယ်အဲ့ကိုယ့်ကိုယ်လက်သနာတဲ့လူမဟုတ်ဘူးမလျှော့ကောင်းတဲ့နေရာလျှော့နေတဲ့ပုဂ္ဂိုလ်လူမိုက်လို့ဆိုရင်လဲကြွပါမလားကြွပါပါအဲ့တော့ခင်ဗျားတို့ဒီမြန်အာဂုံထုတ်ပြီးဒီကလာကန်းနဲ့လည်းနင်းနေဒီနိဗ္ဗာန်ကန်းနဲ့သံဃာရည်တဲ့ကူနေတာအာဟုကူလိုက်ပါလားဘုရားသခင်ညာမေးမဲ့ညာရောက်မယ်ဆိုတော့တောင်ပေါ်ရောက်ပြီရှင်းမလားဘုရားသခင်ညာမေးတော့မဲ့ညာဆိုတာတောင်ပေါ်တင်တာအဲ့ဒါဒီညာမှာအာတော်ဒီကလာကူလိုက်မယ်ဆိုလို့ရှိရင်မြုံမျောရှိသေးရဲ့ပေါ်ကြဒါကြောင့်မြုံမျောခင်ဗျာမကြောက်ဘူးသက်သံဃာရုံးညာတဏှာကနေညာမျောချိုက်ဘယ်နဲ့လူပြေနဲ့ငရဲအဝေးကြီးသူမျောချိုက်တယ်တစ်ဆက်ကန်တောင်မကြောက်ဘူးရောက်ကဲသူမျောချိုက်သဘောကြလောကငရဲစရာဒကာဓမ္မတို့အနည်းလေးတော့မှတခါတခါပေါ်နိုင်တယ်ဆိုတော့အောင်းများမြုပ်သွားတယ်သူမြုပ်တယ်ငရဲကမြုပ်တာလားသူတဏှာကအကုသိုလ်ကမြုပ်ပေးတာအဲ့ဒါကြောင့်ခင်ဗျားတို့ပြောတာဒီညာအာဂုံသွန်ပြီးကြတာမညာဥပဒနာညာနေပြီဖြတ်စမညာကိုအောင်အာဂုံသွန်ပြီးကုရရမယ်ဥစ္စာကိုတကယ်လည်းဆွဲနဲ့မင်းနဲ့လှုပ်လိုက်လို့ရှင်တကယ်ကျွေးကြာစရာရှိပါလားမရှိဘူးဆိုတာသိကြမလားခင်ဗျားတို့လည်းဘယ်နှမမကြဘူးဟောဥပဒနာညာပြီးမညာမဲ့ဆိုတာကိုသိကြဘူးကိုလွန်မှမလို့ခင်ဗျားတို့ကကြားဘူးတော့နိဗ္ဗာန်ဆိုတာဝေကြီးဒါသာသမယမှန်ပါဘူးကုတရဆရာကပါဠိတော်ကမှတ်မဟုတ်ဘူးသူများပြောတာမယုံနဲ့မှန်ပါဘူးမင်းပြည့်ပြည့်နေနေဥပဒနာညာပြီးမညာပဲသိရပါဘူးဆိုတော့ဘယ်ဟုတ်လဲယုံကြပေါ့ယုံပါဘူးရှင်းလူကြီးတွေပြောတိုင်းယုံမှာပါလားယုံပါဘူးမယုံပါနဲ့မင်းတို့ကသာနာသမီးနဲ့ဆွေးနေမျိုးနဲ့ဆိုတာကွာတရားတရားလောက်ပါလားမှန်ပါဘူးဒီတရားတရားလောက်တာနဲ့ပဲတရားဓမ္မတွေအညာတုံးပါမတုံးဘူးလားတုံးပါဗျာအဲ့တော့ဘယ်ချိန်ပဲလည်းလို့မဆိုနဲ့ဝိပဿနာဉာဏ်ရရင်မဉာဏ်ရမယ်လို့ကမှတ်လို့ဝိပဿနာဉာဏ်ရရင်သိပါဗျာဖြစ်တဲ့မြင်တာဘာဉာဏ်ဖြစ်ပြန်မမြင်တော့ပါဘူးရှင်ရဲ့မှတ်တမ်းနဲ့သိပါဗျာဒါရှိတာပဲသိပါဗျာဒါရှိတာပဲဆိုတော့တမ္ပေါင်းတို့ဥပဒေတို့ဝေးတယ်လားသိပါဗျာတဘောကြမဝေးလို့တပည့်တော်ကဘာကျင်နေနေသွားမယ်လို့စင်ကြီးများလဲဥမှန်လားကြောက်ကြရလူတွေကပြည့်နေသေးတာလို့သတိပေးရသေးတယ်လူတွေတော့စင်ကြီးများတာတကယ်ကြွရညာဘူးလားညာပါဘူးအခုဘုရားသခင်ကိုရမေကြီးကတော့ကွာတဲ့တဘွားပြိတ္တိနေရတယ်ဆိုလို့ချင်းကြီးစွာပြည့်တင်ပါတယ်ဒီဘွားသုတေပြီတဘွားပြိတ္တိနေရရင်ဘာတယ်လို့အဲ့ဒါဖြင့်မင်းတို့စိတ်မကူးပါနဲ့သိမကူပါနဲ့ကြီးစွာပြည့်တဲ့နာငါဆိုရင်တော့ပေါ်ရဒါဖြင့်ဒကာဓမ္မဥပဒနာညာသုံးအောင်သာလိုက်ပါပါရမသုံးခဲ့ရင်ဘယ်လိုသုံးရရချာကိလေသာကျူးကြီးလို့အန်ဒါကတော့ငါပြည့်ကွာကိုမလျှော့လိုက်သုံးခဲ့ကြကွာပြည့်ပြည့်လေးလည်းမြင်ရသန်းနဲ့သုံးခဲ့လိုက်တာဟဲ့ဘုရုပြည့်ဆိုကြကိုကိုပြည့်တော့ကိုရှိတဲ့ညီကြီးကိုရှင်းမရမဆုံးမဆုံးအောင်လုပ်မယ်တပည့်ကြမဆုံးဆုံးအောင်လုပ်မယ်ဆိုတဲ့ဥစ္စာကိုပြည့်မှန်သေးလို့ကိုရည်ရှင်းပေါ်ကြဒါဖြင့်ဒကာဓမ္မတို့ဒီတိုင်းသာခင်ဗျားတို့ဥပဒနာညာအားထုတ်လို့ရှိရင်သူဆုံးမညာလာမယ်လို့တန်ရုပ်တက္ကရာကလည်းသိသိချာချာဖွင့်တပည့်ကြဝိပဿနာသမားတွေရှိတယ်။အနိစ္စာရိဝတေနသေဝမသင်္ခါရေပရိသောဝိသောရိယမာနာဝိပဿနာသမားတွေကြီးကွာတဲ့သေဝမသင်္ခါရတွေဖြစ်ဖြစ်မြင်နေကြပါလေ။ဝိပဿနာသမားတွေကြီးကဖြစ်ဖြစ်တွေကိုမြင်နေပါလေ။သဘောကျပြီ။ဖြစ်ဖြစ်တွေကိုမြင်နေပါပါညာလို့ဆိုကြမယ်။အဲသူကဝိပဿနာညာကဖြစ်ဖြစ်တယ်ဘယ်မှလည်းကြောင့်တိုင်ခင်မြင်နေရတော့အိုးကိလေသာတွေသုတ်တင်ရတာရှားနေလို့ပါပါဘောရပါလားပါပါဘယ်နဲ့ဥပဒနာညာကြားနေပါလိမ့်ဩဥပဒနာညာကဒကာဓမ္မတွေရှေ့ကရှင်းရရှိတာကုန်ရှင်းရပါပါသ
သဘောကြရှင်မင်းသမတ်ကြံတော့ဥမာရင်လက်ရတော်တွေကရှင်းเสียရှိတာကိုမရှင်းရဘူးရှင်းပါဘူးပြီးတော့ရှင်မင်းထွက်မလာဘူးမရှင်းမနဲ့ထွက်လည်းရန်နဲ့တူသဘောကြဒီမှာလေဥပဒနာသမားလေးကလက်ရတော်လို့ကိလေသာတွေကိုမရှင်းနေရညာရင်ကြာတာညာရင်ကြာတာသဘောကြကိလေသာဆိုတာလည်းတခြားအောင်မေပြပါနဲ့ဒကာဓမ္မတွေကဘယ်ဝိတက်လေးဝင်လာလားကိလေသာမှားရှင်းမလားရှင်းပါဘူးဘယ်ကိစ္စလေးဝင်လာလားကိလေသာမှားကိလေသာမှားလို့ဆိုတော့တို့ကဩတို့ကြတာတရားမဟုတ်ဘူးလေဒကာကျဆုံးမရချက်ရှင်းပါဘူးတို့ကဂျားတို့တွေကတင်များပါရှင်းပါဘူးဆိုတော့တဲရောက်ခဲ့တယ်လို့အပြစ်တင်မလားတဲ့တို့ကိလေသာဂျားတို့ကိုတို့မနိုင်လို့ဂျာတာကိုလို့ဆိုကြမလားကိုယ်ပေါ်ကြီးချက်ကိုယ်ပေါ်ကြီးချက်ရင်တဲ့ပြီဒကာဓမ္မတွေဘယ်လိုချက်မလဲကိုယ်ပေါ်ကြီးချက်ရင်တဲ့ပါပြီရှင်းမြင်တော့ဥပဒနာညာကိုယ်ကိလေသာကိုရှင်းရပါလားဘုရားဒုညာကိလေသာကိုဒီဥပဒနာညာကရှင်းလို့မရပါဘူးကျေနပ်ပါကဲဒကာသက်နေရာကျနေရာကျတော့ဘိုးတဲ့ပါတိကိုပြန်ဆက်ကြစို့ပါတိယံဒီဃာဓမ္မတို့ပါရိဋ္ဌိတဲ့သတ္တရာဋ္ဌိဒဃာဓမ္မတွေခွန်ကြီးကသုံးမထားတာကပါရိကဝိညာဉ်ဟာမသိဘူးစိတ်ဝိညာဉ်မသိဘူးဒါဘုရူပါလေဒီတဲ့ဒဃာဓမ္မတွေပါတိကြောင့်ဖြစ်နေတယ်နော်ပါတိဖြစ်တယ်လူတွေဒီထဲမှာရှိနေတဲ့6ပြစ်ပါပါဠိတွေအများကြီးပါတယ်ပါပါဘုရားပါဠိတွေအများကြီးဆိုတော့အဲဒါကလေးထွက်သွားပြီပဲများတွေ့ရှာပါလေမှန်ပါဘုရားဒါပါပါဠိပါဠိရင်းမိဗလားတကယ်ပြောတော့ပါဠိမျိုးတွေကလားရင်းတော့ဟုတ်ပါဘူးဟမ်ယူတော့ဖြုတ်တော့ဟမ်အခုတော့ကုန်ဖြုတ်ပါပါဠိမျိုးတွေကနဲတာတွေမဟုတ်ဘူးမှန်ပါဘုရားတကယ်ဓမ္မတို့အဲဒါကလေးထွက်သွားပြီပဲများသွားတွေ့ရှာပါလေမလို့ဘုရုမျိုးတွေပါလေပါဠိမျိုးသာတိမျိုးဆိုရဲသတ္တရာလည်းရှိမျိုးပြောတယ်ရှင်းမင်းအဲ့တော့ခွင့်ပြလိုက်ပါမယ်ဝိညာဉ်ပဲတော့မှမပြောင်းဘူးဝိညာဉ်6မျိုးရှိစိတ်ဝိညာဉ်ပဲမျိုးရှိမျက်လုံးမှရှိတဲ့ဝိညာဉ်နားမှမပြောင်းနားမှရှိတဲ့ဝိညာဉ်ကမျက်လုံးကိုမပြောင်းဘူးဒီနေရာပေါ်ဒီနေရာပြောင်းနှာခေါင်းမှာပေါ်တဲ့နှာခေါင်းဝိညာဉ်ကလည်းဥမာရင်နှာခေါင်းမှာပေါ်ပြီးတော့ပြပြန်ဓာရပြောင်းနေမပြောင်းပါဘူးဗျာဒါသေချာမှတ်ဆရာပေါ်မှာစားတဲ့ဝိညာဉ်လေးပေါ်တယ်ဆိုရချင်တဲ့ဖန္နာငန္နာလေးသိတဲ့စားတဲ့ဝိညာဉ်စိတ်ကလေးပေါ်တယ်မှန်ပါဗျာသူကချိုးချင်းဖန္နာငန္နာသိပြီတခါသိရင်မြင်တာကြားတာလုတ်တက်တယ်မလုတ်ဘူးတင်တိုင်းမပြောင်းဘူးပေါ့မပြောင်းပါဘူးဗျာနင်းမြာမှာရှားပေါ်မှာပေါ်တယ်ရှားပေါ်မှာပဲသိတယ်ဆိုတော့ရှားပေါ်မှာပြောက်တယ်ဆိုတော့ဝိညာဉ်ပြောင်းသေးရဲ့ပြောင်းပါဘူးခင်ဗျာအဲဒိဋ္ဌိဝိညာဉ်လည်းမပြောင်းပါဘူးပြောင်းပါဘူးကာယဝိညာဉ်နဲ့တရားဓမ္မတို့ကိုယ်ပေါ်မှာရားဒုက္ခတောက်ကာဝိညာဉ်ကိုယ်ပေါ်မှာကောင်းတယ်ဒုက္ခတောက်ကာဝိညာဉ်ကောင်းတဲ့နေရာလေးကလည်းမကောင်းတဲ့နေရာများပြောင်းသေးလားပြောင်းပါဘူးခင်ဗျာမကောင်းတဲ့နေရာကကောင်းပြောင်းပါဘူးဒါပြန်ဝိညာဉ်မပြောင်းဘူးခင်ဗျာရှင်းမလားရှင်းပါဘူးခဏလေးနားပါတရားထောင်ကိုညံ့နော်ဓမ္မတို့ဝိညာဉ်6မျိုးရှိတဲ့အ ਨੇ ကမျိုးလုံးမှာပေါ်တဲ့ဝိညာဉ်ဒီကိုယ်ထဲမှာပြောင်းနေရလားပြောင်းနေပါဘူးခင်ဗျာကိုယ်ထဲမှာသိတဲ့စိတ်ကလေးကလည်းမျိုးလုံးမှာပြောင်းနေရလားပြောင်းနေပါဘူးပြောင်းနေသိတဲ့စိတ်ကမြင်တဲ့စိတ်မဖြစ်နိုင်ဘူးမြင်တဲ့စိတ်ကလည်းသိတဲ့စိတ်မဖြစ်နိုင်ပါဘူးသိတဲ့စိတ်ကသူတည်ကားလို့ဆိုရင်ဖြင့်ဓမ္မတို့ချိုးတဲ့ချင်းနဲ့ဖန်နေငန်တဲ့ဝိညာဉ်ကသိလေယစိတ်ကတော့ဒကာဓမ္မတို့စာကမတ္တလေယစိတ်ကခြူရခြင်းနဲ့ဖန်နေငန်းတယ်ဆရာဘုမပေါ်တဲ့စိတ်ကမပြောနိုင်ဝန်းတဲ့ကစိတ်ကသာအောင်ဒါချင်မှန်းသိခြူမှန်းသိခင်ဗျားတို့ကတော့ညံလုံးတော့လေယကသိတယ်ပြောလေယကမသိဘူးဘယ်နဲ့ကြောင့်မသိတော့မေးတဲ့ခါကျတော့ဒကာကျော်မှတ်လိုက်ကဥပ္ပခာသတ္တံဇေဝဝိညာဏံဆိုတော့ဥပ္ပခာဖြစ်ဥပ္ပခာဆိုတာလေယဘုံမှာကြာတာဖြစ်ကံမြတ်တာလေးပဲဒါပဲ
စိတ်ကံများမှာဒါစိတ်ကလေးပေါ်လိုက်တာဆိုတော့ရှင်နာဖာနာမင်းသိကြလားဆိုကျွန်တော်မသိဘူးဘုရားသိတယ်ဆိုဝင်းနေကသိမနောဝိညာဉ်ကမှသိဒါကြောင့်မနောဝိညာဉ်ကမှသိတော့ခင်ဗျားတို့စဉ်းစားကြည့်ပါမတည့်တဲ့သာမီးလို့ဩဂလိဆန်တယ်ဆိုတော့ပါဇက်ကဆန်တာလားဝင်းနေကအာဏာလားဝင်းနေကသိဝင်းနေကအာဏာရှိမိပလားဘယ်ဝင်းနေကသိတာတကယ်ကြောရသဘောပါဒါဖြင့်တရားကသိရင်တရားကလည်းသူဖြစ်ဘုရားဝန်ထဲကမှသိတော့မှတရားကစားတဲ့စားကထောက်ပေါက်မရှိတရားပေါ်ကြော်ထွဲစင်စစ်တရားကသိတာဝန်ထဲကသိတာဒါပြန်တရားဓမ္မတို့စားတဲ့စိတ်ကစားကများမတတ်ချိုးတဲ့ချင်းနဲ့ဖန်နိုင်ငံနဲ့တဲ့တယ်မတဲ့ဘူးသိတာကဘယ်ဟာသိဒါပြန်သူ့နေရာနဲ့သူပေါ့သိတဲ့စိတ်ကတရားပေါ်ဖြစ်သလားမေးပြန်တော့ဘာကြမဖြစ်ပါဘူးချိုးရခြင်းနဲ့ဖန်နိုင်ငံနဲ့သိတဲ့စိတ်ကဝိနည်းကဖြစ်စားတဲ့စိတ်ကတော့ဆရာဘောကဖြစ်သိတဲ့စိတ်ကဝိနည်းဟောသူ့ဉာဏ်နဲ့သူပါဒါကြောင့်ဝိညာဉ်ပြောင်းသေးဆရာဘောဖြစ်တဲ့စိတ်ရဲ့ဆရာဝိညာဉ်ကလည်းဆရာဘောမှချုပ်ဝိညာဉ်မှာဖြစ်တဲ့ဝိညာဉ်ကရောဒါဖြင့်ဘောကများဝိညာဉ်လေးထွက်သွားတဲ့ဆိုတာများဒကာရမတို့သူဒီတခုတည်းတောင်မှဟိုနေရာဒီနေရာမပြောင်းနိုင်ရတဲ့အဲဒီမှာတဘောနဲ့တဘောကကူးပြောင်းတယ်လို့ယူတာတော်လွဲတဘောပါကြပြောင်းနိုင်ရမယုံလို့ရှိရင်ခင်ဗျားတို့နားထဲမှာခဏိတ်ရစ်နားကခြူတယ်ပြောရမပြောပါဘူးနားကကြုတ်လို့ကကြားဖို့လုံးပြခင်ဗျားခြူတာခြင်သာသိဖို့အလုံးမဟုတ်ဘူးဒါဖြင့်သူ့လောက်သူ့လောက်တယ်ဆိုတော့သူ့နေရာမှာသူ့ဝိညာဉ်ပေါ်ပြီးဒီကာလဒကာရမတို့တပြင်းဝိညာဉ်ကဒီထဲနဲ့နဲ့မှမနှောက်ချက်ဘူးဆိုတာကိုရောသေးလားရောပါဘူးဒါဖြင့်ဒီနေရာပေါ်ဒီနေရာချုပ်ပါဘူးရှင်းပြီနော်ဒါဖြင့်ဝိညာဉ်ဒီဓွာရပြောင်းသေးသလားဒါဖြင့်သူ့ဓွာရပေါ်မှာပေါ်သူ့ဓွာရမှာချိုးရှင်းပြီနော်ဒါဖြင့်ဝိညာဉ်ဟာသူ့ဓွာရမှာပေါ်သူ့ဓွာရတဲ့ချိုးဒီလိုသိသေးတကလားနေတော့ဒါဖြစ်တဲ့သိတာပါပဲ။မှန်ပါဗျာ။ဒီကဲ့သို့သိတဲ့ပုဂ္ဂိုလ်တွေဒီကားလို့ရှင်ဝိညာဝိညာဉ်လေးဥတော်အသက်ကြီးတဘောမှာတဘောကူးပြောင်းနေတယ်ဆိုတဲ့အယူရှိသေးရဲ့။မရှိသေးသေးရှင်ပြီခင်ဗျာ။မှန်ပါဗျာ။မရှိသတ္တရလေးသိသင်သွားပြီ။မှန်ပါဗျာ။တကယ်ပြောပါအရှင်။မှန်ပါဗျာ။သတ္တရလေးသိသင်သွားပြီ။မှန်ပါဗျာ။ရှင်းပြီနော်။မှန်ပါဗျာ။သတ္တရလေးသိသင်သွားလို့ရှင်ပဲမကြောက်ဘူး။မှန်ပါဗျာ။စိတ်သာချပဲနေမှမကြောက်ဘူး။မှန်ပါဗျာ။သာဟုတန်လျာရှိနေဝိသိကခာရှိဝိသိကခာရှိရင်ပဲကြလိုက်အခုတော့မျက်လုံးမှာပေါ်တဲ့စိတ်ဒီနားထဲမှာပေါ်နေရလားပေါ်နေပါဘူးအဲလျာဘောပေါ်တဲ့စိတ်ဒီနှာခေါင်းထဲပေါ်နေရလားပေါ်နေပါဘူးကိုယ်ဘောပေါ်တဲ့နားထဲကျင်တဲ့စိတ်ကလည်းတရားဓမ္မတို့အင်းမွှေးတဲ့ကြိုင်တဲ့စိတ်ဖြစ်နေရလားပေါ်နေပါဘူးအဲဒါဝိညာဉ်ပြောင်းသေးပြောင်းပါဘူးဝိညာဉ်မပြောင်းတာသေးလို့ရှိရင်ပြန်တဘောမှတဘောဝိညာဉ်ကူးသေးသလားကူးပါဘူးအဲပါတိယံကတော့ကူးတယ်လေယူတယ်မှန်ပါဘူးဒီဝိညာဉ်လေးကလဲနေတယ်လို့ယူလိုက်မှန်ပါဘူးအဲ့ဒီရင်ဘုရားသခင်ကိုရမေကြီးကဝိညာဉ်ကွာတဲ့နာသိရိချာယဟောပါတယ်သက္ကုံသပရိစ္ဆဟုတ်တယ်ယူပိစ္ဆအဝိသိသက္ခုဝိညာဏံဆိုတော့သူ့ဓာတ်တန်းကသူဟောပါတယ်မှန်ပါဘူးမပြောင်းကြောင်းသိကြပါသောတေသရိသသရိသဝိသောတဝိညာဏံဆိုတော့နားရဲပေါ်တဲ့ဝိညာဏတခြားပြောင်းသေးမနင်းသပရိသဓမေသောဝိသီမနောဝိညာဏံတခြားကျွဲမနောထဲမှာပဲဝန်ထဲမှာပေါ်တဲ့သိရတဲ့ဝိညာဉ်လေးကပြောင်းသေးရဲ့ဒီနေရာပေါ်ဒါဖြင့်ဒကာရမဝိညာဏံအိဋ္ဌံရှိဘယ်မျိုးလုံးပေါ်တဲ့သိတဲ့ကလေးလဲမြင်တဲ့ကလေးမြင်ပြီးပြတ်တယ်လို့ရှိကြားစိတ်ကလေးကိုကြားစိတ်ကလေးကိုနာစိတ်ကလေးကိုနာစိတ်ကလေးကိုစားစိတ်ကလေးကိုစားစိတ်ကလေးကိုညာကဆရာဘောတဲ့တယ်ဗျာရားစိတ်ကလေးလည်းရားကနေတဲ့လိုက်ကောင်းတဲ့စိတ်ကလေးပေါ်ရင်ကိုယ်ကမှချမ်းသာတဲ့စိတ်ကလေးပေါ့ဗျာအဲ့ဒီညာတဲ့ပြီဒီညာပေါ်ပြီဒီညာပြတ်တာပဲခင်ဗျားတို့ကရှုဝန်းထဲမှာလည်းဘာစိတ်ပေါ်ဟောဝန်းထဲမှာပေါ်ဝန်းထဲမှာပြတ်ဒီလိုရှိရှုနေမယ်ဆိုတော့ဒကာဓမ္မတို့ဝိညာဏနိစ္စံဖြစ်သောဥပဒနာညာဖြစ်နေပြီ။ဒါပါညာမလေး။ဒါဖြင့်ဉာဏ်စိတ်ကိုရှုကြားစိတ်ကိုရှုနာစိတ်ကိုရှုနော်။ဉာဏ်စိတ်ယံစိတ်ကိုရှုပါဘူး။ဝိနည်းလောဘစိတ်ကို
်ဒေါသလေးပေါ်လာမောဟလေးပေါ်လာသူရှင်တန်းကျင်တဲ့ကုသိုလ်လေးပေါ်လာမေတ္တာပူဇော်တဲ့ကုသိုလ်စိတ်ကလေးပေါ်လာရှုသာရှုပေးရှုစိတ်ကလေးပေါ်လာကြိုက်စိတ်ကလေးပေါ်လာဒါဖြင့်ဓမ္မညာတို့ဝိပဿနာဟာသာသာလိုက်ကြဒကာဓမ္မတို့ဒီညာလေးပဲညာလာမလို့မညာလာမယ်ဆိုတော့မရင်တို့တန်းမောင်တို့ဝတ်သွေးတို့ဝေဒနာဗျာဝေဒနာဗျာဩဒီညာရရင်ခမည်းတို့ဘုန်းကြီးဥပမာဖျားပေးတဲ့ဥပမာတင်ပြောပါနော်မနေ့လင်းနိုင်9နိုင်ရောက်ခမည်းတို့ထပါထပြီးအရှိတဲ့တွေကြည့်ပါအရှိတဲ့တွေကြည့်တဲ့ခါကျတော့အာယုဒီနီးလာတာမြင်လိုက်မနေ့သောသောတာကြီးမြင်မဲဘူးလားမြင်ပါဘူးဟာတခါကျဘာဖြစ်လို့အာယုံတက်ပါလိမ့်မလို့လို့မေးဖို့မလို့လို့ပါဘူးတခါကျအတိဝိဒပုဂ္ဂိုလ်ဖြစ်တော့အိုးနေထွက်မလို့မနေ့ကျအာယုံတက်ပါလိမ့်မြင်ပါဘူးရှင်းမလားရှင်းပါဘူးမနေ့ကျအာယုံတက်ပါလိမ့်မြင်ပါဘူးဒီမှာဘယ်နဲ့ကျောင်းဖြစ်ပြမြင်ပါလိမ့်မဲပေါ်မလို့ရှင်းမလားရှင်းပါပြီ။လက်နယ်ကြောင့်ဖြစ်ပြမြင်ပါလေ။မှန်ပါပါ။အဲဖြစ်ပြမြင်တာအာယုန်တက်တာ။မှန်ပါပါ။ဒီအာယုန်တက်ပြီးရင်ကြာတော့မလားတဲ့နေထွက်ပေါ်ရ။မှန်ပါပါ။ဒီမဲ့ဖြစ်ပြမြင်ပြီးတော့မဲ့သေးဘူးတော့ကျတော့စက်ခုံဥဒ္ဒဘာတိအာလောကဥဒ္ဒဘာတိဆိုတဲ့အလင်းကြီးထွက်လာ။မှန်ပါပါ။အလင်းညာပေါ်လာပါလိမ့်မယ်။မှန်ပါပါ။ဆိုတော့တခါစေအားငယ်ရဲ့ရှိရပါဘုရားမနဘုရင်ကြည့်တယ်ကြည့်ဟောအောင်တက်တာဘာဖြစ်ဖြစ်ဘာဖြစ်ခြင်းလို့ပါလိမ့်မတော်မနေဦးမှာလားနေပါဘုရားတခါစေနောက်ကလိုက်လာမလိုက်ဘူးအာယုံနောက်ကနေလုံးကြီးလိုက်လာဘူးဒီမှာလည်းဖြစ်တဲ့ရှင်နဲ့ညာနောက်ကဝေညာလိုက်လာဘုရားအဲဒါသိကြသေးกว่าတယ်ဘုရားကသဘောကြ။အဲ့ဒါလည်းခန္ဓာဘက်ကသံယုံမှာဥမာရင်သိချလာ။အယုံတဲ့နေတော့မလို့ကွ။သို့သူဘဥပဒနာမဲ့မြင်ပြီးလို့ရှင်လောဘုတ္တရာမဲ့နိဗ္ဗာန်မြင်နေမဲ့သိချလာတော့မယ်ကွ။ဆိုတာကဓမ္မတွေသံယောရှိဖို့လိုသေးလား။အဲ့ဒါကြောင့်ခမည်းတော်မိုက်ချင်တော့မိုက်တာ၊မူးချင်တော့မူး၊ယူးချင်တော့ယူးဒီမဲ့ရရင်သိချပြီ။အကုန်ဟောတိကံဖြစ်ရ။သဘောကြ။အဲ့တော့အခုမလိမ္မာလို့မသိလို့မိုက်လို့မူးချက်ယူချက်အပဲသွားလိုက်မယ်လို့သွားမှလည်းဧကမဲ့ကဲမဲ့တရားမလာရင်တော့သွားမှာအဲ့တော့ခိုးကလူကငယ်တယ်ငယ်ချင်းကတော့အပေါင်းတွေလို့အသင်းတွေလို့မူးချက်ယူချက်အဲပြောမိပြောဆုံးမိဆွဲဆူကြဘသူဖြစ်ဖြစ်မှားတာကြီးဟုတ်ကူလားဘာလို့လဲရဟန္တာလေးမွေးလာတယ်လို့ဘယ်ချမှုကြမိုက်ရဟန္တာလေးမွေးလာလို့ရှင်းတယ်မို့မိုက်ကြမပါဘူးပေါ့ဗျာ။ဒီလိုကလည်းမွေးကောင်းတဲ့သဘောမရှိတော့မွေးရရင်ကြမိုက်ကြရှိကြတာပဲ။သို့တော့အမိုက်ကိုကိုကိုယ်တိုင်အပယ်သွားရမယ်လို့ကိုကိုယ်တိုင်ဒီဥပဒနာညာနဲ့ပြန်လိုက်ရင်ပြီးပါ။မှန်ပါဗျာ။ကြောက်စရာမရှိဘူး။မှန်ပါဗျာ။သဘောပါ။မှန်ပါဗျာ။သို့တော့လည်းတဲ့အနာရီပေါက်နေညာဆိုလည်းသိမသိတော့ဒီနာနဲ့ပြေသွားတာ။မှန်ပါဗျာ။နာကြတာပေါ့ဗျာ။မှန်ပါဗျာ။အနာပေါက်နေတဲ့ဥစ္စာသိမသိတာနဲ့ဥသမောင်ပါဖြစ်ရ။ဒီနာနဲ့ပဲဆုံးချုံမှာ။ဒီမှာတော့အနာတွေကတော့ကိုယ်မှာအပယ်သွားဖို့အနာတွေဝန်းနဲ့ပြည့်။ဒီဥပဒနာဉာဏ်နဲ့ခန္ဓာဖြစ်ပြည့်ရှုပြီးဒီကလာမဲ့ပေါ်လာလို့ရှိရင်ဟိုရတဲ့အဟောတိကံဖြစ်။ဘလို့ကဲတင်တယ်ဆိုတာကကျွတ်ပြောဖို့လိုသေးလား။ရှင်းမလား။ဒါဖြင့်ဓမ္မတို့ဝိညာဉ်ပေါ်တိုင်းရှုရင်သတ္တရာဒိဋ္ဌိလာအောင်မလား။ဝိညာဉ်ပေါ်တိုင်းရှိရင်ဒါကြောင့်ခရရတဲ့နေ့လေကသင်ပေးတဲ့ဓမ္မကိုဉာဏ်စိတ်ကလည်းဖြစ်ဖြစ်ရှိ၊ကြာစိတ်ကလည်းဖြစ်ဖြစ်ရှိ၊ကြံစိတ်စီစိတ်တွေဖြစ်ဖြစ်ရှိ၊လောဘဒေါသမောဟစိတ်တွေဖြစ်ဖြစ်ရှိပါဘူး။အဲရုပ်စွာသုံးများလူရှင်တန်းနဲ့ပေးခြင်းနဲ့ကံခြင်းနဲ့စိတ်တော်ဖြစ်ဖြစ်ပါဘူး။သူတို့ကမြင့်တာဖို့နေတဲ့စီစိတ်စေနာလေးပေါ်လာတာတော့ဖြစ်ဖြစ်ရှိပါဆိုတဲ့ဥစ္စာပြောရတာကဝိညာဉ်ရှုခိုင်းဝိညာဉ်ပေါ်၌ဒိဋ္ဌိခွာနေတာအဲ့ကြောင့်ဟိုမှာပြောခဲ့တယ်ဖြစ်ဖြစ်မြင်ဖြစ်ဖြစ်ဘက်ကဒိဋ္ဌိကွာတယ်မြင်တဲ့ဘက်ကအဝိဇ္ဇာချုပ်တယ်နောက်ကဒီကိုယ်သေးကိုမြင်လို့မလို့ခြင်းတော့ကြောင့်တဏှာဖြစ်တယ်သုံးချက်မပြခဲ့ဘူးကဲဒါဖြင့်ဒကာဓမ္မတို့ဥပဒနာညာနဲ့မဲ့ညာနဲ့တရားသိရတော့မယ်အချိန်ကကဲ့ဥပဒနာညာနဲ့မဲ့ညာဘယ်တော့ဝေးသလိုမဝေးဘဲနဲ့ဘယ်လိုကြောင့်ဒီဒကာဓမ္မတွေမဲ့ညာပေါ်ခဲနေပါလိမ့်မလဲကိလေသာဒုစု
ကိလေသာတို့ဘုရားဖြည့်ရှင်းပေးနေရပါလိမ့်ဘုရားဥပဒနာညာကိလေသာဖြည့်ရှင်းနေဥပဒနာမက်ကဥပဒနာညာကအတူတူပဲဥပဒနာညာဥပဒနာမက်ကကိလေသာတွေဖြည့်ရှင်းနေရတယ်ကြားတယ်သဘောကျကဲကြားလို့သူကိစ္စပြီးတော့ဘာလာမယ်ရှင်သူကိစ္စပြီးကြောင်းမပြီးကြောင်းခင်များတို့ဘာနဲ့ဆုံးပြည့်ချက်ချမလို့ဆိုတဲ့တလုံးသေးချာမှာဥပဒနာညာဒီဖြစ်ပြမမြင်တော့မှဥပဒနာညာကိစ္စပြီးဖြစ်ပြမမြင်တော့ဘူးဆိုရင်ဥပဒနာညာကိစ္စပြီးသားတဲ့တဲ့မဲ့ညာတစ်ခါတည်းထိုးပြီးဒီကာလသူကမဲ့ညာပေါ်သေးတဲ့ကြိမ်နဲ့အဲနိဗ္ဗာန်မြင်တာပဲဒုက္ခချုပ်တာမြင်တာပဲနေကြီးတို့လာကြီးတို့ဝုံဝင်းကြီးဝါဝါကြီးဒီလိုတော့မမြင်ဘူးဒုက္ခချုပ်ဖို့ဆိုသိတဲ့ညာဝင်လာဒုက္ခချုပ်တဲ့နိဗ္ဗာန်ကိုမြင်တာကဒါဖြင့်တရားဓမ္မတို့ဥပဒနာညာအဆုံးဟာဘယ်တော့အဆုံးမှာတုန်းဆိုတော့ဖြစ်ပြချည့်ရဲ့နဲ့မမြင်တော့ဘူးဆိုရင်ဖြင့်ဥပဒနာညာဆုံးတယ်ဆုံးနေတဲ့ပြန်တဲ့ဘယ်ညာအစားဆုံးအထိုးနေတဲ့ပြန်တဲ့ကျဲဩအနိဗ္ဗာန်မြင်တာပဲဟာဒါဖြင့်ဥပဒနာညာကအနန္တရပစ္စည်းမဲ့ညာကအနန္တရပစ္စည်းဖြစ်ဆုံးပါဝိပဿနာညာအကြောင်းမရှိဘဲနဲ့မဲ့ညာဆိုတဲ့သောတာပန်မတည်နိုင်ဘူးရှင်းမလားဒါဖြင့်ယေလေးဘယ်ဟာရှုစေခြင်းလို့ဒီလောက်ကံမှန်ပြောနေပါလိမ့်ရှုရမယ်ဥပဒနာညာကလည်းဝေဒနာလားစိတ်လားစိတ်ဝိညာဉ်လုံးမှတ်လားရှင်းကြရှင်းလုတ်ကောလုတ်တတ်ပါလားရှင်းပြီနော်ကဲယေလေးဒီရင်တော်ရပါ